ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဇမရီယာ Channel ကနေလေမှုဆိုင်ရာကျမ်းမာရေးဗဟုသုတများနဲ့အထွေထွေကျမ်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်လို့ဇမရီယာ Channel လေးကို Like ခံ Subscribe လေးလုပ်ထားပြီးဖို့မြတ်တာရက်ခံကြပါတယ်နေစိမ့်ရောလာတဲ့အတွင်းများအတွက်အရင်လိုလိန်စိမ့်ပြန်ကြွလာစေမယ့်နည်းလမ်းတွေကိုတင်ဆက်ပေးကြပါတယ်အဲ့ဒီအကြောင်းမပြောခင်အထွေထွေကျမ်းမာရေးအတွက်အားလုံးသိထားတဲ့နဲ့ဘလို့အားစေးကိုရွေးချယ်တောက်သုံးတင်တယ်လဲဆိုတာအရင်လေးလာကြရအောင်အဲ့ဒါပြီးမှပဲလိန်စိမ့်ရောလာတဲ့အတွေ့များအတွက်အရင်လိုလိန်စိမ့်ပြန်ကြွလာစေမယ့်နည်းလမ်းတွေကိုတင်ဆက်ပေးပါမို့အဆုံးထိကြည့်ပေးပါနော်ဘလို့အားစေးကိုရွေးချယ်တောက်သုံးတင်တယ်လဲဆိုတာလေအရင်လေးလာကြရအောင်အချိန်နဲ့တပြေးညီအားစေးတွေအမျိုးမျိုးပေါ်ထွက်လာတာနဲ့အမျှကိုအားစေးဆွဲတောက်ရမလို့ဒီအားစေးဆွဲတောက်ရမလို့လည်းဖြစ်နေပြီလားအတိမိတ်ဆွေကဒီအားစင်းလေးကောင်းတယ်ပြောလို့လိုက်တောင်းကြည့်ရဲ့ကို့အတွက်တော့ဘာမှထူးခြားမှုမခံစားနိုင်ရဘူးကောင်းလို့လို့အရာလေးပြီးလိုက်တောင်းကြည့်ရင်ဘယ်စည်းကိုတောက်ရမလဲဆိုပြီးလူတိုင်းလူလိုကဒရီဟာဖြစ်နေတတ်ကြပါတယ်ဒီလိုဆိုပထမဆုံးအနေနဲ့ကိုကဘာအတွက်တောက်ချင်တာလဲဆိုတာအရင်စဉ်းစားပါတေးချောင်တွေးပါကိုကတော့ထမင်းစားလို့မကောင်းလို့စားကောင်းလာဖို့အတွက်တောက်ချင်တယ်အလုပ်တွေပြီးပြီးပင်မန်းလို့နွမ်းနေလို့လန်းဆန်းနေခြင်းလို့တောက်ချင်တယ်ကံယောဂာနဲ့မို့ကိုခံအားကြမသွားအောင်ကိုခံအားကောင်းနေစေဖို့တောက်ချင်တယ်ကွန်ပျူတာလက်ပ်တော့ဖုန်းတွေနဲ့တစ်ချိန်လုံးထိတွေ့နေရလို့အာယုံကြောအားကောင်းဖို့အတွက်တောက်ချင်တယ်ကိုဗစ်ဖြစ်ပြီးနောက်ပိုင်းသမင်းတွေကျွတ်ပြီးပါလာလို့သမင်းကျွတ်တာတက်တာအောင်အတွက်တောက်ချင်တယ်အကြောင်းပြချက်ရေးရရမရှိပဲအားစေးလေးတစ်နေ့တစ်လုံးတောက်ထားခြင်းလို့တောက်တယ်စီးကျုပ်သေးကျုပ်သွေးတိုးယောဂာအခန်းရှိလို့ကိုကြိုက်တယ်လို့စားချင်တိုင်းစားလို့မရလို့အားစလီဆောင်ပြီးတောက်ထားခြင်းနဲ့အစားရှိတဲ့ပြည့်အမျိုးမျိုးကွဲပြားနေတတ်ကြပါလေဒုတိယအချက်အနေနဲ့ကိုကဆေးပြေအများကြီးတောက်ရတာမကြိုက်ဘူးစီးကျိုသွေးကျိုသွေးတို့နှလုံးစားတဲ့ယောဂအခန်းတွေရှိလို့ဆေးပြေတောက်နေရတာများတဲ့အတွက်မလွယ်မရှောင်တာတစ်လုံးလောက်ပဲထပ်တောက်နိုင်တော့တယ်ကိုခံအားကောင်းဖို့ရောလမ်းစမ်းနေဖို့ရောအာယုံကြောအားကောင်းဖို့ရောသမင်ကျွတ်တာတက်တာဖို့ရောအပြင်စားကောင်းတောက်ကောင်းနေခြင်းနဲ့ဗီတာမင်တွေတစ်နေ့တစ်လုံးတောက်တင်တယ်လို့လည်းပြောကြတယ်။ဇင်းတက်ကလည်းကိုယ်အတွက်မရှိမဖြစ်လိုအပ်တယ်ဆိုပြီးလည်းတောက်ခိုင်းကြတယ်။ဗီတာမင် B ကလည်းအရေးကြီးရဲ့ဆိုတော့အားစီးပြီးအများကြီးတောက်ရမှာပါ။နောက်ဆုံးအချက်အနေနဲ့ကိုလိုချင်တဲ့အာနိသင်တွေနဲ့ပေါင်းစပ်ထုတ်လုပ်ထားပြီးစေးတစ်လုံးနဲ့တောက်ယူတဲ့ဗီတာမင် B complex ဗီတာမင် C နဲ့ဇင်းတွေကျွဲဝါစွာပါဝင်တဲ့အားစီးမျိုးကိုရွေးချယ်တောက်သုံးပြီးကိုယ့်ရဲ့ပြဿနာအားလုံးကိုတစ်ခါတည်းဖြေရှင်းနိုင်ပါတယ်နော်။ဆက်လက်ပြီးတော့လိန်စိမ့်ရောလာတဲ့အတွဲများအတွက်အရင်လိုလိန်စိမ့်ပြန်ကြွလာစီမဲ့နည်းလမ်းတွေကိုတင်ဆက်ပေးကြပါမယ်။လိန်စိမ့်ဆန္ဒကိုပြန်လည်တက်ကြွစီမဲ့အလေးအကျင့်တွေအကြောင်းပြောပြမယ်နော်။လိန်စိမ့်ဆန္ဒနေတယ်ဆိုတာချစ်သူလင်မယားတွေကြားမှာတော့ပုံမှန်လို့ပဲပြောနိုင်ပါတယ်။30ရာခိုင်နှုန်းသောမိန်းမတွေနဲ့15ရာခိုင်နှုန်းသောယောက်ျားတွေဟာအဲ့ဒီအခြေအနေကိုကြုံတွေ့နေကြပါတယ်။ငကိုလိန်စိမ့်ကိုပြန်ရနိုင်မဲ့ရွယ်ကူရိုးရှင်းတဲ့အချက်တွေကိုဖော်ပြပါမယ်ရှင်။ညံ့များချင်းတွေ့ပြီပါပိရက်တွေမှာအိမ်မမနေပါနဲ့အဲ့ဒါကတင့်နေစိတ်ကိုယောနေစီပါလိမ့်မယ်အိမ်မနေမဲ့အစားစားတောက်ဆိုင်တစ်ဆိုင်မှာချင်းတွေ့ပြီးရိုမန်တစ်ဆန်တဲ့ညတညကိုဖန်တီးလိုက်ပါအချက်စိတ်တွေနဲ့ပြည့်နှံ့နေတဲ့ပတ်ဝန်းကျင်တစ်ခုကတင့်နေစိတ်ကိုပြောင်းလဲမြင်မားစီပါလိမ့်မယ်တားစီပြောင်းသုံးပြီပါတားစီတွေကြောင့်ဟော်မုန်းပြောင်းလဲခြင်းကအက်စတိုစတီရုန်းဟော်မုန်းကိုနည်းစေခြင်းအပြင်နေစိတ်ကိုယောနေစီပါလိမ့်မယ်တခြားစီးပွေကြောင့်လားစမ်းစစ်ကြည့်ပါတင်းနေစိတ်နည်းနေပြီဆိုရင်တော့သွေးတို့စားချင်ပြန်ယောဂါစိတ်လှုပ်ရှားခြင်းနဲ့စိတ်တက်ကြခြင်းတို့အတွက်ပေးထားသောဆေးများကြောင့်ဖြစ်နိုင်ပါ रे ထို့အတွက်ဆရာဝန်ကိုမေးမြန်းအကူအညီတောင်းနိုင်ပါ रे အိမ်လုံးတွေကိုအညီမျှခွဲလုပ်ပါရုံးလုံးနဲ့အိမ်လုံးတွေကြောင့်တင်းနေစိတ်ကိုထိခိုက်ခံပါနဲ့ကိုချစ်သူနဲ့အိမ်လုံးတွေညီညီမျှမျှခွဲလုပ်တင်ပါ रे အဲ့ဒါမှနှစ်ယောက်လုံးအချိန်ကအင်အားပါရှိမှာပါအခန်းကိုရိုမန်တစ်ဆန်အောင်ထားပါခလေးခွေးနဲ့ကြောင်လေးကြောင်ပေးပွားနေတဲ့အခန်းကတင်တို့ရဲ့အခိုက်အတန့်ကိုဖျက်ဆီးပြနိုင်ပါတယ်နေမဆက်ဆန်ခင်မှာအခန်းကိုရိုမန်တစ်ဆန်အောင်ဆွဲဆောင်မှုရှိအောင်ပြင်ဆင်ထားရပါမယ်ပျော်ပါးကြမယ့်အချိန်ကိုတင့်အချိန်စရာတွေထည့်ထားပါအလုံးနဲ့ပတ်သက်ပြီးချိန်ညာတို့အစီအဝေးတို့ရှောက်နေတာတို့လိုဆက်ဆန်ရမယ့်အချိန်ကိုလည်းအချိန်စရာတွေမှာထည့်သွင်းထားပါအချိန်စရာနဲ့စီစဉ်ထားမယ်ဆိုရင်တော့သူတို့နှစ်ယောက်တစ်ယောက်ကိုတစ်ယောက်စိတ်မကောင်းပါဘူးလို့ပြောစရာအကြောင်းရင်းရှိတော့ပေါ့ချောစီသုံးပါ
ဆက်ဆံခြင်းမှာနားကျင်ခြင်းဟာကောင်းတဲ့အတွေ့အကြုံမဟုတ်ပါဘူး။မွေးလမ်းကြောင်း၆တွေ့ခြင်းကတရားခံမှာ။ကာယရေးဆက်ဆံခြင်းဖြစ်စေဖို့ဆီလီကွန်အခြေခံချောစီဒါမှမဟုတ်မွေးလမ်းကြောင်းအဆိုဒတ်ထိန်မွိုင်ချူရိုက်ဇာကိုအသုံးပြုနိုင်ပါလေ။မဆက်ဆံခင်စိတ်ကိုဖြည့်လျှော့ပေးပါ။စိတ်ဖိစီးမှုမရှိအောင်လုပ်ပါ။စိတ်ဖိစီးမှုကတင်းရဲ့လိမ်ဆွမ်းရည်ကိုစိုးကျိုးတွေကိုဖြစ်စေပါလေ။ရင်နွေးနဲ့ရေချိုးခြင်းလက်ဖိတ်ရည်တောက်ခြင်းစိတ်ကိုဖြည့်လျှော့ထားခြင်းတွေကမဆက်ဆံခင်မှာစိတ်ဖိစီးမှုတွေကိုပျောက်စေပါလိမ့်မယ်။ကျန်းမာစွာစားတောက်ပါ။အသီးအရွက်တွေနဲ့ကျန်းကျန်းမာမာစားတောက်ခြင်းကသွေးစီးဆင်းမှုကိုကောင်းစေပြီးကိုလက်စထရောကိုကျစေပါတယ်။လိမ်စိတ်အထုတ်ထိတ်ရောက်ဖို့ပုံမလွယ်ကူသွားတာကိုတွေ့ရပါလိမ့်မယ်။ကာမအာတိုစီစားပါ။ချောဘတ်တီမန်မွန်တီစတော်ဘယ်ရီတီကမာကောင်စားတာတွေကဗီတာမင်နဲ့အခြားသောအာဟာရတွေပါဝင်ကြပါတယ်။၎င်းတို့ကတင့်ရဲ့လိမ်စိတ်ကိုပြန်လည်တက်ကြွစီပါလိမ့်မယ်။ချစ်သူလေးမယားချင်းဆက်ဆံရေးကောင်းမွန်သလားကြည့်ပါ။လိမ်စိတ်ယုံနေခြင်းကနှစ်ယောက်သားအဆင်မပြေရာကြောင့်ဖြစ်ပါတယ်။ကို့အဖို့နဲ့အဆင်ပြေလား၊နှစ်ယောက်သားတသားလေးဖြစ်ရလားစမ်းစစ်ကြည့်ပါ။တင်းတို့နှစ်ယောက်ဆက်ဆံရေးအဆင်မပြေပါကကျွမ်းကျင်ပညာရှင်ရဲ့အကူအညီယူနိုင်ပါတယ်။နှစ်ယောက်တူခီးတစ်ခုထွက်ကြည့်ပါ။နှစ်ယောက်အတူတူလုံဆောင်နိုင်မယ့်အလုပ်တစ်ခုခုဒါမှမဟုတ်ဝါသနာတစ်ခုခုကိုရှာပါ။အဲ့ဒီလိုပြုလုပ်ခြင်းကတင်းတို့နှစ်ယောက်ရဲ့အချက်တွေတယောက်ပေါ်တယောက်ခံစားချက်တွေနဲ့နေဆက်ဆံခြင်းတွေကိုတိုးတက်စီမှာပါ။မကြာခဏလေးချိန်ညာလုပ်ပါ။ပုံမှန်အားကစားလုပ်ခြင်းကစိတ်ပူပင်သောကတွေကိုလျော့နည်းစီပါလိမ့်မယ်။သွေးနယ်ပတ်မှုကောင်းစီပါလိမ့်မယ်။လိမ်မှုကိစ္စမှာကောင်းကျိုးရရှိစီပါလိမ့်မယ်။မိမိခန္ဓာကိုယ်ကိုဂရုစိုက်ပြီးပါ။နေစိတ်နေခြင်းကတခြားယောဂတွေရဲ့လက္ခဏာတွေလည်းဖြစ်နိုင်ပါသေး။ကိုယ်လေးချိန်ကြတာရည်ပြား၆တွေ့တာ၊စပင်ကျွတ်တာနဲ့ပင်မနွမ်းနေတာတွေအပါအဝင်အခြားခန္ဓာကိုယ်ရဲ့အပြောင်းလဲတွေကိုဂရုစိုက်ပါ။၎င်းလက္ခဏာတွေတွေ့နေပြီဆိုရင်တော့ဆီယောင်ဝင်ကိုချက်ချင်းပြပြီးပါ။ဆီယောင်ဝင်မကြာခဏပြပြီးပါ။အထက်ဖို့ပြပါအချက်များကိုစူးစမ်းကြည့်ခဲ့ပေမဲ့လုံလောက်တဲ့လိမ်စိတ်မရသေးရင်စေဝါချိုးကကူညီပေးနိုင်ပါလိမ့်မယ်။ဆီယောင်ဝင်နဲ့ပြတဲ့အခါမှာတင့်ကိုစစ်ဆေးပြီးတင့်တော်ရဲ့စိတ်ကူးတာမှုကိုစီစဉ်ပေးပါလိမ့်မယ်။တဲ့လိမ်စိတ်ပြန်လေတက်ကြွလာအောင်တနည်းမဟုတ်တနည်းတော့လှုပ်ပေးနိုင်ပါ रे ဒါကြောင့်စိတ်မပူတင်ပါဘူးစိတ်အေးအေးထားပြီးအထက်ဖို့ပြပါနီးလမ်းမီနဲ့စူးစမ်းကြည့်ပါအပြောင်းလဲကိုခံစားရမှာပါရှင်ဗီဒီယိုလေးကိုအဆုံးထိနားထောင်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့ရဲ့ channel ကနေကျမ်းမာရေးနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးပြုလုပ်ပေးထားပါအောင်နော်